အားလုံးပဲမင်္ဂလာပါ။မီနီအထက်ထိုင်းမန့်ချန်နယ်မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့အောင်ဖြိုးနိုင်ပါ။နံပါတ်1 Navada Triangle ရဲ့တည်နေရ Navada Triangle ဟာ Nevada ပြည်နယ် Las Vegas မြို့ California ပြည်နယ် Fresno မြို့နဲ့ Nevada ပြည်နယ် Reno မြို့အကြားမှာတည်ရှိရပါ။ Navada Triangle ဒေသအတွင်းမှာပဲတည်ရှိနေတဲ့ Sierra Nevada တောင်တန်းဟာ Navada ပြည်နယ်အထိတွေ့တန်းလျက်ရှိပြီးမိုင်ပေါင်း400လောက်အရှိရှိရဲ့ဗျ Navada Triangle တွင်မှာ Yosemite Sequoia King Canyon National Park အမည်ရှိတဲ့ဘန်းကျန်သုံးကျန်လည်းတည်ရှိနေပါသေးတယ် Sierra Nevada ဟာအကျယ်ဝန်းမိုင်ပေါင်း 15,000 ကျော်လောက်ရှိတဲ့ကနာယာတောင်တန်းဒေသဖြစ်တယ်ဗျအဲဒီတောင်တန်းတွေနဲ့ဆက်ဆက်တည်ရှိနေတဲ့ Mount Whitney ကတော့ American ပြည်ထောင်စုမှာအမြင့်ဆုံးတောင်ထိုးဖြစ်ပြီးပေပေါင်း 14,505 ပေအမြင့်ရှိတာပါဒီတောင်ထိုးရဲ့ area ဟာ Navada ဒွိကံဒေသရဲ့အနည်းအရှိဆုံးအပိုင်းဖြစ်ပြီးကျန်ခဲ့တဲ့နှစ်တွေအတွင်းလိင်များစွာပျောက်ဆုံးသွားမှုနဲ့ပြကြခြင်းတွင်အများဆုံးဖြစ်ခဲ့တဲ့နေရာလည်းဖြစ်တယ်။ Number 1လိင်ထောင်ထဲချပြီးပျောက်ဆုံးရာဒေသလွန်ခဲ့တဲ့နှစ်ပေါင်း60ကာလအတွင်းမှာလိင်ပြန်အစဉ်ပေါင်း 2,000 ကျော်လောက်ဟာ Navada ဒွိကံဒေသအတွင်းမှာပဲပြကြပျောက်ဆုံးခဲ့တယ်ဗျ။ကမ္ဘာပေါ်မှာလိင်နဲ့တင်မောတွေပျက်စီးပျောက်ဆုံးတဲ့နေရာဆိုရင်ဘာမြူဒန်ဒွိကံဒေသသားနာမည်ကျော်လူသိများကြတာပါဒါပေမဲ့တရားဝင်စာရင်းတွေအရတော့နာဝါဒဒွိကံဒေသအတွင်းမှာပျောက်ဆုံးသွားခဲ့တဲ့လိင်အရွတ်တဟာဘာမြူဒန်ဒွိကံဒေသမှာပျောက်ခဲ့သွားတဲ့လိင်အရွတ်တထက်ပိုများနေတယ်လို့ဆိုရဲယခုချိန်ထိဘာမြူဒန်ဒွိကံဒေသမှာအဖြစ်ချမရအောင်ပျောက်ဆုံးသွားတဲ့လိင်နဲ့ပင်လယ်ကူးသင်္ဘောရေတွက်ဟာ30ခန်းလာရှိနေပြီးနာဝါဒဒွိကံဒေသမှာအဖြစ်ချမရအောင်ပြကျပျောက်ဆုံးသွားခဲ့တဲ့လိင်အရွတ်တဟာ2000ကျော်ရှိနေပြီလို့ဆိုရဲဘာမြူဒန်ဒွိကံဒေသဟာလွန်ခဲ့တဲ့နှစ်ပေါင်းထောင်ချီကတည်းကလူသိများလာတာဖြစ်ပေမဲ့ Navada ဒွိကံဒေသကတော့နမီဆိုးနဲ့လူသိလာတာနှစ်ပေါင်း60ကျော်လောက်သာရှိနေပါသေးတယ်။နံပါတ်3 Area 51ဘာပေါ်မှာယခုချိန်ထိ American ပြည်ထောင်စုရဲ့နည်းပညာကဏ္ဍတွေဘယ်စင်းတိရောက်နေပြီလဲဆိုတာကိုတိတိကျကျသိရှိတာမျိုးမရှိပါဘူး။ဒီအချက်တွေထဲမှာ American အစိုးရအဆက်ဆက်ကတာမန်သုတေသနစကန်တစ်ခုသာဖြစ်တယ်လို့ကြေညာထားတဲ့ Area 51ကလည်းတစ်ခုအပါအဝင်ဖြစ်တယ်ယခုခေတ်လေကြောင်းနဲ့အာကာသနည်းပညာကိုဦးဆောင်နေတဲ့အမေရိကန်ပြည်ထောင်စုရဲ့စံပြတဲ့ဝေဟင်ပြန်ရှင်နဲ့အခြားလက်နက်စံများစွာကို Area 51မှာအခြေချထုတ်လုပ်နေတာလို့အများစုကထင်ကြေးပေးကြတယ်ဗျ။အဲ့ဒီ Area 51 scan ဟာလည်း Navada Dragon ဒေတာအတွင်းမှာပဲတည်ရှိနေတာပါ။ကန့်တက်နေရာဖြစ်ပြီးအဲ့ဒီနေရာမှာဘသူတွေအလုပ်လုပ်နေတယ်ဆိုတာကိုတော့လှုပ်ဝှက်ထားကြတယ်။အမေရိကန်ပြည်ထောင်စုရဲ့အဓိကစစ်ပတ်ဆိုင်ရာသုတေသနလုပ်ငန်းတွေဆောင်ရွက်ရာဒေတာဖြစ်ပြီးအတိမပြုတ်နိုင်တဲ့သတင်းတွေအရဒီနေရာဟာ UFO Under the Flying Object တနည်းအားဖြင့်ပြောရင်ပကံပြပြန်တွင်စိုက်ကဲရဒေတာလည်းဖြစ်တယ်လို့ယူဆသူတွေလည်းရှိနေပါတယ်။တချို့ကလည်းအမေရိကန်ပြည်ထောင်စုဟာအခြားကမ္ဘာကဂျူသားတွေနဲ့ပေါင်းစပ်ပြီးခေတ်လွန်သိပ္ပံနည်းပညာရပ်တွေကိုစံတက်ရနေရဖြစ်ပြီးလက်နက်စံများစွာကိုကန်တိုက် area အတွင်းတက်ဆင်ထားတယ်လို့ဆိုရဲ။ဖြစ်နိုင်ခြေရှိတာကတော့ပျက်စီးပျောက်ကွယ်သွားတဲ့လိင်တွေဟာ Area 51ရဲ့ကန်တိုက် area အတွင်းရောက်ရှိသွားပြီးခေလွန်လက်နက်စမ်းတွေနဲ့ထိထိတောက်ခဲ့ကြတယ်လို့ခံမှန်းပြောဆိုမှုတွေလည်းရှိနေကြတယ်ဗျ။အဲရတွေပြင်အမေရိကန်ပြည်ထောင်စုရဲ့ဆက်လက်နက်စမ်းတွေမှောင်ရမှုဖြစ်ခဲ့ပြီးတိုက်တိုက်ဆန်ဆန်ပြန်လည်ရောက်ရှိလာတဲ့လိင်တွေပေါ်မှာတက်ရောက်ခဲ့တာလည်းဖြစ်တယ်လို့ယူဆသူတွေလည်းရှိကြတယ်။ဝေဖန်သူတွေရှိကြပေမဲ့ Area 51ကတာဝန်ရှိသူတွေကတော့လိင်ပျက်စီးပျောက်ဆုံးမှုတွေနဲ့ပတ်သက်ပြီးတာမန်တဘောထားမှတ်ချက်ပေးရုံမျိုးသာရှိခဲ့ပြီး Area 51နဲ့ပတ်သက်ပြီးမှတ်ချက်ပေးပြောဆိုဖို့တော့အများလေးလူယူခဲ့ကြတယ်ဗျ။အဲ့ဒီအချက်တွေကြောင့် Navada Dragon Data အတွင်းမှာတည်ရှိနေတဲ့ Area 51ကလည်း Navada Dragon Data ရဲ့ထူးခြားတဲ့အချက်လည်းဖြစ်တယ်